စကိုင်းတိုင်းဒေသကြီးမှာတိုင်းအဆင့်ကိုပိုင်ပြတန်းခွင့်မူဝါဒတွေရေးဆွဲရေးအပါအဝင်အရေးတကြီးလိုအပ်နေတဲ့နိုင်ငံရေးဆိုင်ရာရှေ့လုပ်ငန်းစဉ်၄ရက်ကိုလှုပ်ဆောင်တော်မယ်လို့ပထမအကြိမ်ကျင်းပခဲ့တဲ့စကိုင်းဖိုရမ်ကနေဆုံးဖြတ်ခဲ့ကြပါတယ်ပထမအကြိမ်စကိုင်းဖိုရမ်ကနေတဘောထားပေးဆွေးနွေးခဲ့ကြတဲ့နိုင်ငံရေးဆိုင်ရာရှေ့လုပ်ငန်းစဉ်၄ရက်မှာတိုင်းအဆင့်အတွင်ကူပြောင်းရေးကာလအစီအမံများပေါ်ပေါက်ရေးတိုင်းအဆင့်ကိုပံပြတန်းခွင့်မူဝါဒများရေးဆွဲရေးတိုင်းအတွင်အုပ်ချုပ်ရေးနှင့်စစ်ရေးအဖွဲ့အများကြားအပြန်လည်ထိန်ချုပ်နိုင်ရေးဒေသအတွင်းကာကွယ်ရေးအဖွဲ့များစုစည်းအားကောင်းနိုင်ရေးတို့ကိုလှုံ့ဆော်သွားကြမယ်ဆိုပြီးဇွန်လ၃ရက်နေ့ကထုတ်ပြန်ထားတဲ့စကိုင်းဖိုရမ်ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်အဲ့နိုင်ငံရေးဆိုင်ရာရှေ့လုံငန်းစဉ်၄ရက်ကိုလည်း Federal Democracy ပြည်ညင်းနဲ့အညီလှုပ်ဆောင်သွားကြမယ်လို့ဆိုကြပါဗျ။ဒါအပြင်စကိုင်းတိုင်းထဲမှာရှိတဲ့နိုင်ငံရေးတော်လှန်ရေးအဖွဲ့အစည်းတွေကြားအားလုံးပေါင်းစပ်ညှိနှိုင်းဆုံးဖြတ်ချက်ချနိုင်တဲ့အတိုင်ပင်ခံကောင်စီဒါမှမဟုတ်အစုအဖွဲ့တစ်ခုကိုတည်ဆောက်ပြီးစစ်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်အားလုံးအပြီးတိုင်းချုပ်ငြင်းရေးကိုယ်ပိုင်ပြတန်းခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်ရရှိရေးနဲ့ Federal Democracy စနစ်ပေါ်ထွန်းရေးတို့ကိုဖော်ဆောင်ရည်မှန်းထားတယ်လို့ဆိုပါတယ်။ပထမအကြိမ်စကိုင်းဖိုရမ်ကိုမေလ30ရက်နေ့ကနေ31ရက်နေ့အထိနေ့ရက်သားကျင်းပပြုလုပ်ခဲ့ပြီးနိုင်ငံရေးကဏ္ဍ၊စီးရေးကဏ္ဍ၊ဒေတန္တရအုပ်ချုပ်ရေးကဏ္ဍအထွေထွေကဏ္ဍဆိုပြီးကဏ္ဍကြီး၄ရက်ကိုဆွေးနွေးအဖြေရှာခဲ့ကြတဲ့အပြင်ပိုင်းရဲ့အနာဂတ်ရေးရာတွေနဲ့ပတ်သက်ပြီးနိုင်ငံရေးကဏ္ဍ၊စစ်ရေးကဏ္ဍ၊ဒေသနာအုပ်ချုပ်ရေးကဏ္ဍ၊အထွေထွေကဏ္ဍတပိတ် CDM ၊တန်ရာဇာတာ၊စစ်ရှောက်ကူကယ်ရေးစတဲ့ကဏ္ဍကြီးတွေကိုစုပေါင်းဆွေးနွေးခဲ့ကြတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ပထမအကြိမ်စကိုင်းဖိုရမ်ကိုစကိုင်းတိုင်းထဲကမြို့နယ်28မြို့နယ်မှာအခြေစိုက်တဲ့တော်လန်ရဲ့အဖွဲ့အစည်းပေါင်း183ဖွဲ့နဲ့လေလာတက်ရောက်သူ32ယောက်တို့တက်ရောက်ဆွေးနွေးခဲ့ကြပါတယ်။